ကြောက်လန့်လန့်ထိတ်ထိတ်ပြပြအင်းနဲ့ခိုးမှာနော်တင်ပါဗျာနောက်ဆိုရင်ကတော့မလီရေချွတ်တော့ခိုးချင်ခိုးလို့ပဲနော်ဟုတ်ပါဗျာအဲသူ့အနေနဲ့အဲ့ဒါပေါက်သွားပြီဆိုရင်သူကလူကမကြောက်တော့ဘူးနော်တင်ပါဗျာအဲ့လိုကဝိုင်းနေတဲ့လူကြီးလည်းဒီတိုင်းပဲကတော့တင်ပါဗျာသူကဒုက္ခပြီးကြောက်ရွံ့ပြီးတော့မနေဘူးကနော်တင်ပါဗျာအဲသူကသူကဒီတခိုးဝိဇာဖြစ်နေတာဟုတ်ရနော်တင်ပါဗျာအဲ့လိုပါပဲဗျာဒီခါတော့ကောင်းနေပါလိမ့်လိုက်တယ်ဆိုရင်သူကလည်းပဲဒုက္ခကိုလိုက်တတ်ပြီးဆိုလို့ရှိရင်ကတော့သူ့အနေနဲ့ဘာမှမပူပါဘူးဒါပဲလို့လို့ဖြစ်နေတာသူကဝိဇာဖြစ်လာတာဝိဇာနော်တင်ပါဗျာဝိဇာပဲဝိဇာကတော့ဇာဝင်သားလို့လို့ဖြစ်တယ်ဒီတို့ရတာနေပြီးတော့ပြည်သမားသားနေပြီးတော့တက်လာတဲ့အတိတရားကိုဝိညာဉ်ခေါ်တာဗျအဘိညာဉ်လည်းခေါ်တာပေါ့ဗျာတင်ပါဗျာအဘိညာဉ်ပေါက်တာကိုတော့ဒါလည်းကြီးကြီးကပဲသုံးတယ်ဗျာဝိညာဉ်ဆိုတာကျတော့တချို့ဘိုးတော်တွေဆိုပရိစိတ်နေနဲ့ပေါက်တာပဲဆိုလို့လေတင်ပါဗျာတို့ပရိစိတ်နေဟာတွေပေါက်တာနော်တင်ပါဗျာဟာတော်ရဲရတဲ့ခါနဲ့နတ်တွေကဘယ်လိုလာတယ်ဟုတ်တော့လားနော်ကြားရဘယ်လိုလာလဲတင်ပါဗျာသူအဲ့လိုကြီးအကုန်လုံးသိရတာတော့တင်ပါဗျာသူဝိဇ္ဇာပေါက်တာပဲသူလည်းဒါပေရင်ပေါက်တာပဲကတော့တင်ပါဗျာဘယ်ရာဖြစ်ဖြစ်လူလို့ရှိရင်ဝိဇ္ဇာမပေါက်တဲ့လူလို့ရှိကုန်ရှိဘူးတင်ပါဗျာဟိုဘာလို့ခင်ဗျားတို့ငယ်ငယ်တော့အိမ်သာတော့မတတ်တတ်ပါဘူးတော့တင်ပါဗျာအဲကြည့်ပါရင်ဒီကဆိုင်ဝတ်ထဲပါသွားချလိုက်ပါတော့ဟုတ်ပါဟုတ်ပါလေဗျာနောက်တော့အမေကနေတင်ရင်အမေကနေတင်ရင်တင်ရင်လည်းအဲ့ဒါတက်ဒီကားတွေလည်းတက်လာမှာမဟုတ်လားဟုတ်တယ်ဗျာဒီတော့အဲသူ့ဘာသူတက်လာရအောင်ထင်ရတာနော်ဗျာဟုတ်တယ်မဟုတ်ဘူးတကယ်တမ်းကတော့ဘာတွေဝင်ကားလို့ဖြစ်လာတာနော်တင်ပါဗျာဝင်ကားလာလေသူတို့ကတင်တာဟုတ်သူတို့တင်တဲ့ဟာကိုဘာတွေပြောဝင်ကားလို့တင်ပါဗျာအဲဝင်ကားတာဇံလေးဗျာနော်တင်ပါဗျာအဲ့ဒါဇံလို့တော့မကြည့်တော့ဝင်ကားတက်တတ်တာလည်းအိမ်သာတက်တတ်တဲ့ဝင်ကားပဲဗျာနော်ပြင်ရင်ပဲဗျာတင်ပါဗျာအဲ့ဒါကိုမသိကြလို့ဗျာနော်လူရတာတင်ပါဗျာအဲ့လိုမျိုးလိုဖြစ်တာဖြစ်တဲ့အတွက်ကတော့ဘာမှမစားပါဘူးဗျာနော်တင်ပါဗျာအဲဒီအခုဘာသာပြန်ထားတဲ့ဟာအင်္ဂလိပ်ကိုတကယ်ကိုဖတ်လို့ရတယ်အင်္ဂလိပ်ကိုအရေးသားဖတ်လို့ရတယ်ဆိုရင်ကိုကျုပ်ရဲ့ဒီလိုကိုပြောပါပါဗျာနော်တင်ပါဗျာတင်ပါဗျာအဲအရေးသားဖတ်လို့ရတယ်လို့ဆိုတာကိုဘယ်အရေးသားကြီးရဟုတ်ဘူးကွာလို့ဆိုတဲ့ဟာမျိုးပြောမခံရဘူးပဲလူတွေညာတင်ပါဗျာရေးသားကိုပဲဝေဖန်မခံရဘူးလူတွေဒီအောင်မလက်မခံတာရတယ်ဗျာဟုတ်တယ်သဘောတရားတော့ဝေဖန်ပါစေဝေဖန်ပါစေအကုန်လုံးကမကြိုက်ချင်လည်းမကြိုက်ပါစေနဲ့တော့တင်ပါဗျာအဲဒါပဲလို့ရေးသားကိုဒါဝေဖန်မခံရဘူးတခြားဘာသာတွေပြန်လည်းပဲသဘောပြန်လို့ရတယ်ဟိုကအင်္ဂလိပ်ကနေပြီးတော့ပြည်စစ်လူပြန်နေတယ်ဆိုတော့တင်ပါဗျာပြည်စစ်လူပြန်ရင်သဘောပြန်လို့ရတယ်ဆိုရင်သူရေးသားမှလို့ပေါ့နော်တင်ပါဗျာအဲ့ဒါကြိမ်ကိုပြုပါပဲဗျာနော်တင်ပါဗျာကျုပ်သူ့ကိုပြုမယ်လို့ပြောထားတယ်လေဒါတင်ပါဗျာအင်္ဂလိပ်လိုဖတ်တဲ့စပိန်မာယူလေတပြီးတော့လန့်ပို့လိုက်ပါဦးမယ်ဒါပို့ပါဗျာဘသူကဖြစ်ဖြစ်အဲ့လိုခင်ဗျားကိုအဲအင်္ဂလိပ်လိုရေးသားမှန်တယ်လို့ဆိုတာမျိုးပြောသူတွေဖြစ်တာကိုရအောင်လုပ်ရဗျာနော်တင်ပါဗျာတင်ပါဗျာအဲ့ဒီတော့ကတော့တပြီးတော့စိတ်ချသလောက်တော့ရှိနေပါပြီဗျာအဲ့လိုလေတင်ပါဗျာသူအင်္ဂလိပ်လိုရေးခိုင်းတယ်ဗျာပြန်ပါဗျာ။ဘာဝင်းမြတ်မိုးဆိုလည်းသိတယ်နော်။သိတယ်ဗျာ။ဘာဝင်းမြတ်မိုးသိတယ်ဗျာ။သူတို့နှစ်ယောက်ရေးတာမဟုတ်ဘူးဒီကနေနေတူပဲဗျာ။ပြန်ပါဗျာ။သူတို့နှစ်ယောက်ဘာသာပြန်တဲ့ဟာကိုအဲဥက္ကဘောသူ့ကိုကြွတ်နေပြီးဖာခိုင်းတာပေါ့နော်။ပြန်ပါဗျာ။အာဘယ်လိုကြီးပါလဲလက်ပတိပေါ့ရဲ့ကြွတ်နေဝေဖန်နေရတယ်လား။ပြန်ပါဗျာ။အဲ့ဒီလိုမျိုးလိုဝေဖန်တဲ့ချိန်မှာအဲ့ဒီလူကလည်းအဲ့ထက်ရှိနေတယ်ဗျာ။ပြန်ပါဗျာ။ဆိုတော့သူတို့ဘယ်ကဲသူကလည်းသူရည်ရလို့မသိဘူးလေတင်ပါဗျာသူတည်းအဲယူနာမည်ကမှမသိလားဒီတော့နည်းနည်းတော့သိတယ်ဗျဒီဟိုဟာပဲဒီလိုလိုမျိုးတော့မဟုတ်ဘူးဒီဟိုဟာဘာလို့မင်းကျော်သူလဲဩကိုမင်းကျော်သူကိုမင်းကျော်သူဟုတ်ပြီဟုတ်ပြီအေးမင်းကကိုမင်းကျော်သူဆိုပြောဟုတ်တယ်အဲ့ကိုမင်းကျော်သူဘာသာပြန်တာဟုတ်ကိုမင်းကျော်သူကလည်းဒီနေ့ရှိတယ်အဲ့ဘာသာပြန်တဲ့ဟာကိုသူ့ဖတ်ခဲတဲ့ကကြဘယ်လိုဟာဒီမှမသိဘူးတဲ့ကျော်တယ်ပြောတာဘယ်ပြန်လာမှန်းတော့မသိပါဘူးဘယ်ဘင်းကျော်သူကတော့သူဘယ်ခံစားမလဲတော့ပြောတာဘူးတော့ဒီမှာဒီလိုပဲဗျာသူကဘာလဲမဟုတ်ဗျာဒီလားတင်ပါဗျာအဲ့တော့ဘာမှလည်းမပြောဘူးပေါ့ဗျာတင်ပါဗျာအဲ့ဒီနေ့ကတော့ပြောလိုက်တယ်ပြောပြီလို့စာရေးတယ်စာရေးတာဘူးလို့ဒါကပြောတာရယ်ရေးတာမဟုတ်ဘူးလို့တင်ပါဗျာအဲ့တော့ခင်ဗျားစာကို
သူ့အစီအစဉ်နဲ့ဆိုရင်ဓာတီးရလူရှာပါလို့မှန်ပါဗျာဓာတီးရလူကမတီးရင်တော့အိဆာကတော့မချောဘူးရာလို့မှန်ပါဗျာအဲ့လိုဘာဘူးလို့ဥပမာပြောကြဆိုဆိုရင်ဒီတော့တိုင်းကအင်မတန်ကြော်ကြတဲ့သာဝတ္ထုကိုဥသူကနေပါပဲဗျာမှုတယ်လို့လူပေါ်လူကျော်ဆိုပြောတယ်မှန်ပါဗျာအတော်ကောင်းတဲ့သာဝတ္ထုများလို့အိဆာလို့တယ်မှန်ပြိဿာကိုရေးတဲ့သူသုံးဖို့တပုံတော့ဆိုရင်တီးတဲ့သူကတိဖြတ်လိုက်တာလေ။ရှင်ပါဗျာ။ကဲအဲ့တော့သာကောင်းကောင်းရေးနိုင်ရတာနဲ့တော့ကသူ့ဓာတ်တွေကိုဖြတ်ခါလေးတယ်လို့ဆိုတဲ့အခါကျတော့ဓာတ်တီးတဲ့လူကကောင်းတဲ့ကောင်းချောင်းကိုတီးရအောင်လို့တော့ဟုတ်တယ်ဗျာ။တီးချက်တဲ့လူကဟုတ်တယ်ဗျာ။ဟုတ်တယ်တီးရတဲ့သူကသူတီးရတာလာပါကောင်းကိုကောင်းသွားတာလို့။ဒါတပည့်တော်ပြင်ဒါအကျန်တစ်ခုတော့ရပြီဗျာ။ဖြတ်ပြောပြရစီဗျာ။ဒီစားကိုကုခင်မောင်စိုးကိုပေးလိုက်လို့ရှိရင် तू ပြီးပေးနိုင်မလားလို့တော့နည်းနည်းအဲ့တော့အားနာတယ်ပေါ့နော် तू ခံရမှာ तू လည်းအင်မတန်ချိန်ရှားတဲ့လူဆိုတော့အဲရောက်ခိုက်ကြည့်လေရမလားပေါ့နော်ကောင်းပါဗျာတပည့်တော်အဲ့ဒါအခုအချောသက်သူ့ကိုပြန်ပို့ခိုင်းပြီးတော့တပည့်တော်ကတဆင်ပို့လိုက်မယ်လေဟုတ်ပါတယ် तू ပြောတာကိုကိုကလက်ခံရမှာပဲဗျာနော်တင်ပါဗျာတင်ပါဗျာအဲ तू ကနေပြီးတော့ဘာဟုတ်ဘူးဆိုရင်လည်းမဟုတ်နဲ့ပေါ့နော်ဒါကျင်းပါဗျာ तू ကချီချူးတာတော့ခဲရင်ပါလေ तू ချီချူးဖို့ကတော့တော်တော်ခဲနေတယ်ဟုတ်ကဲ့ဟုတ်ကဲ့ तू လည်းပြောစွေတော့ကျုပ်ရဲ့အတီးထဲမှာဟောဒီသဘောတရားတော့တကယ်လက်ခံတာတော့လက်ခံတာပဲဟုတ်တယ်ဒါပေမဲ့လည်းပဲအကူမတတ်ဘူးလို့အဲ့လိုပဲတည်နေတာပဲကျင်းပါဗျာကျင်းပါဗျာမတတ်ဘူးလို့ဆိုတာနှဲ့ရင်ဒီသာကိုဘယ်မှာပဲနေနိုင်မှာလို့ဗျာကျင်းပါဗျာအဲမဖတ်ဘူးဗျာတော့ကျင်းပါဗျာ तू ဟာအပညာသဘောတရားနေပြီးတော့ပဲသူရက်သွားတာဗျ။အော်အဲ့တော့သိကြီးသူလည်းကြာအစားဆုံးဖတ်တယ်လို့တော့မထင်ရပါဘူးနော်။ကျန်တာဟာတွေကို။ဟာမဖတ်လို့ပေါ့ဗျာ။တပည့်တော်ဆိုဖတ်ရင်ဒီကအခုတို့တော့ဘယ်နားထောင်နေခုတပည့်တော်။အဲသူတော့ဘယ်ဟိုရင်းလေးတွေလုပ်တယ်ပေါ့လားဗျာ။ပြန်ပါ။ဒါလေးတွေအဲ့ဒီကနေရာရောက်သွားပြီးမှသူရေးရတယ်နော်။ပြန်ပါဗျာ။အဲ့ဒီရေးတဲ့စာလေးတွေဟာနောက်ရေးတဲ့စာတွေကအကြောင်းအရာလေးတွေတော်ဒီကတည်းကဒီလားတင်ပါဗျာဟောသူအဲ့ဒီကျုပ်ရဲ့အဲ့ဒီဘာသာနဲ့အာနာနဲ့ဘာသာသာသနာဆိုရင်ဟာကလေးရနေပြီတော့ဒီနေ့နဲ့ပြန်နိုးလာကြတယ်ဟုတ်တယ်ဗျာအဲ့ဘာလေးကတော့တော်ဖတ်ကောင်းတယ်ဗျာသူတော်မှန်တယ်ဟုတ်တယ်ဟုတ်တယ်အဲ့ဘာလေးနဲ့ကောင်းလာတွေ့ရတယ်ကောင်းလာတွေ့ရမယ်ရှိတယ်မတိုးဖြစ်နေတယ်အခုလေးတင်ပါဗျာဟုတ်ပါတယ်ရှိမတိုးဘူးလို့ဆိုတာအဲ့ဒီရောက်ရေးပါလေလို့တော့ဘလို့အဆုံးသတ်ပါလေပေါ့နော်အဆုံးသတ်သွားပြီလားတော့မသိဘူးအဲ့ဒါကိုတပြီတော့မသတ်သေးဘူးမသတ်သေးဘူးပြန်ပါဗျာ50-20လောက်တော့ရောက်ပြီရှင်ပြန်ပါဗျာသူဒါဒါစောက်ထုတ်ရမယ်တဘောပဲသူတော့မလေးရဲကွာဆင်းလိတော့တာရေးတာကိုယ်ရဲကွာတုတ်ပြန်ဒါကရှိခုလောက်ရှိတယ်ဖြစ်တယ်ဟုတ်တယ်အဲ့ဒါကြီးကနည်းနည်းအိုင်းနေတယ်ဗျအိုင်းနေလိမ့်မယ်တပြီတော့ဖတ်လိုက်ရတယ်ဟုတ်တယ်အဲ့ဒီကနေနဲ့သူမတက်နိုင်တော့ဘူးလေလားသူကသိပ္ပံနဲ့စိတ်သိပ္ပံနဲ့သူရောက်သွားတယ်ဗျာရင်းရင်းနဲ့ဒသနာဟုတ်တယ်ဟုတ်တယ်နည်းချော်သွားသလားလို့နော်သူပြောမှာဒသနာကိုပြောမှာလीပြောပါပြောပါအခုသူကလူကြီးကအဲ့ဒါကိုမမြင်တတ်တာကိုသူကပြောတာဆိုတော့ခါကြတော့လေပြောပါစီအဲ့လိုလေဟုတ်ဟုတ်တော့ဘူးသူတော့ရတယ်ဗျာသူပြောမှာသိရတယ်ဟုတ်တယ်ဟုတ်တယ်တော့ဒီလိုသိလေးတောက်ကြတာကိုဒီလိုသိတယ်လို့ဆိုတော့အဲ့ဒီသူတွေကပြပါလားဗျာတော့ဟုတ်တယ်ဗျာသူစေနာပြုချက်ပေါ်ဆရာဝန်ကြီးကဘလို့ပြောတယ်သိပ္ပံမြာရှင်ကဘလို့လှုပ်ထားတယ်သူအခုကြားလာရေးတယ်တပြီတော့ဖတ်ရပါတယ်ဟုတ်ကဲ့ဖတ်ရမှာပါပါကျုပ်လည်းနားထောင်ရပါတယ်ဖော်ပြလာဦးလေပြန်ပါဗျာအဲအဲ့ဒီထဲမှာတကယ်ကျုပ်တို့ရဲ့သတ္တနာအိပ်ပြီးဝိကာသလူကနေတယ်လို့ဖြစ်တယ်လို့ဆိုရတာမျိုးတော့အဲပြောတော့ပြောရဲ့ဗျာနည်းတယ်ပေါ့နည်းနည်းတိုးတယ်ဗျာနည်းနည်းတိုးတယ်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်တယ်ပြန်ပါဗျာအဲနောက်တော့ပြန်ရောက်သွားမယ်ဆိုတာမသိဘူးပေါ့နော်ပြန်ပါဗျာတင်ပါဗျာလူအကျဉ်းစားလိုက်တာရဲ့ပါကြတာရဲ့ပါတာရင်းဟာလေလို့ပါတယ်လို့ဖြည့်ရစကားမပါဘူးဟုတ်တယ်ပါတာတွေပြောလို့ပြရမယ်နဲ့ဒီပါတာကိုဖြည့်ရစကားပါမှာမဟုတ်လားအမှန်ပြင်ပေးအောင်ပဲဗျဟုတ်တယ်အရက်တောက်တာကိုရက်ဆွဲနေတာကြီးကပါတယ်ဒီမှာပါတယ်လို့ရက်ဆွဲနေတာကိုရက်ပြတ်ဖို့အတွက်ကဲဆွဲပဲလို့ဖြည့်မလဲဖြည့်ပြီးတော့ပြသားဆယ်တော့ဖြည့်မပြနိုင်ဘူးမဟုတ်လားဒီမှာဗျမတော့ချင်တော့တောက်လို့ကိုမတော်တော့ဘူးလို့ဆိုတဲ့ဟာမျိုးကိုသူပြန်ဖြည့်ရမှာမဟုတ်လားဒီမှာဗျပြန်ပြရပါဆိုတာကတကယ်တော့အရက်တောက်တာကိုပြောင်းပြန်လာရမှာကြာတော့ဟုတ်တယ်ဗျပြောင်းပြန်လာရမှာဆိုတာအရက်တောက်တာရဲ့အဲပြောင်းပြန်လာရမှာဆိုတာအရက်တောက်တာရဲ့ကောင်းတယ်လို့မြင်နေတဲ့အမြင်ကိုကောင်းတယ်မဟုတ်ဘူးကောင်းတာမဟုတ်ဘူးဒီတော့ဘယ်လိုကိုထားဖားရနေတယ်
မင်းစိတ်ထဲကဘယ်လိုဝဲလာလို့ဆိုတဲ့ဟာတွေကို तू မရှိနိုင်ဘူးရှင်တယ်အမဟုတ်တယ်ဟုတ်တယ်အဲ့မရှိနိုင်ပဲနဲ့ဆိုရင်ကတော့ဒါတွေပါတဲ့အကြောင်းပြောနေရုံနဲ့ကတော့လည်းပဲမပြီးဘူးပြရတာမပြီးဘူးပြအဲ့ဒါဘယ်လိုဖြေရမလဲနော်ဒါကိုဘယ်လိုဖြေရမလဲပေါ့ဟုတ်တယ်ဟုတ်တယ်တကယ်တော့အရိယာမက်နဲ့ဖြေရမှာမဟုတ်လားအမပါအဲ့မကူရရပဲကသူကတော့ရဲတော့တာကမိစ္ဆာပဲဗျာတော့မှန်ပါဗျာလက်ကြီးရှိပါရှိရတဲ့ဟာရဲတော့တာမိစ္ဆာပဲလို့မိစ္ဆာပဲတစ်ခုတိုင်းတစ်ခုတိုင်းနဲ့ဘယ်လိုမိစ္ဆာပဲဖြစ်တာတုံးလို့အဲ့ဒါကိုတဲ့ဝဲအောင်ကပြောပါမှာပါဗျာမှန်ပါဗျာတဲ့ဝဲအဲ့လိုမျိုးလို့ဖြစ်ပါအဲ့ဒါကိုဟာဘောတော့သူရှိချက်လို့ဖြစ်ရမှာပေါ့နော်ဟုတ်တယ်ဗျာတဲ့မိစ္ဆာမရှိရင်တမမလည်းရှိရမှာဘူးဗျအဲ့မိစ္ဆာမဖြစ်ရင်တမမပဲဖြစ်ရမှာဆိုတော့ပြည်သားပဲကိုပြောပြပြလာရင်ဒါမှမဖြစ်ပါဘူး။ဟုတ်တယ်ဗျအဲ့ဒါလေးလှန်ပြအောင်ပဲဗျ။အဲ့ဒါကိုသူဖြီးမပြတာဘူး။မှန်ပါဗျ။အဲကျုပ်ကလည်းတရားဓမ္မပြောတာဆိုရင်အမှန်တန်ကိုဓမ္မထောက်ကြည့်စရာတော့လောက်ကိုဘယ်လိုပြောတော့ဆိုတဲ့ခါကျတော့ဟာတရားမခက်ပါဘူးဟာလို့ကျင်းပွဲကြောင်းလဲရတာလို့ပါပဲလို့သူကပြောတာပေါ့ဗျ။ဟုတ်တယ်။အဲခင်ဗျားတော့ကျင်းပွဲကြောင်းဆိုတော့ပြည်လာမှာ။ပြည်ပြာဘူးတော့အဲ့ဒါမေးမလို့မကြဘူးဗျ။ဟုတ်တယ်ဒီဘွယ်ကြောင်းလိုက်တယ်ဆိုတော့ငယ်ငယ်တော့ကတားစရာလည်းဘာမှမရှိတာဆိုတော့ကိုယ့်ရဲ့ရှေ့ကတားထားတဲ့သူကဒီကြီးကိုတစ်ခါချာချာရိပ်ပြီးတော့အကြောင်းလေးလုပ်ပြတင်ပါဗျာချာရိပ်တယ်တော့ပြန်ခောက်ချင်လည်းခောက်ပါဗျာတင်ပါဗျာအဲခောက်ပြီးတစ်ခါပြန်ပြီးတော့လည်းရိပ်ချင်ရိပ်ပါဗျာတင်ပါဗျာအဲ့ဒီရိပ်ကြောင်းတဲ့ကိုကနေပြီးတော့လိုက်ရတာဗျာအဲ့ဒီကသူခောက်တယ်လို့လည်းမခောက်တတ်ဘူးဗျာတော့တင်ပါဗျာတကယ်တော့ဒါကလေးကိုမခောက်တတ်တာပါပဲတင်ပါဗျာတကယ်တမ်းဆိုတော့သူရှိပြီးသားပဲအကြောင်းလေးတိုင်းပြန်ပြီးတော့လဲရတာဆိုတဲ့ခါကျတော့ဟောဒီနေဖြက်ပြီးတာကလိုက်တော့မဟုတ်ဘူးလေသူရှိတဲ့တိုင်းသူပြန်ခောက်ကိုလည်းပြန်ခောက်တော့တင်ပါဗျာဩသူပြန်ကိုကိုလည်းပြန်ကိုသူရှိသွားပြီဆိုကိုလည်းရှိသွားတာအဲ့ဒါကြီးဝဲကြောင်းလိုက်တာပဲတင်ပါဗျာမကြဘူးအဲ့ဟောတာကိုတင်ပါအေးခင်ဗျားတို့ကအဲ့ဒါကလေးဖြစ်နေမြည်ကြီးမဆောက်ဘူးလို့ပြောတော့ဟုတ်ပါဗျာတင်ပါဗျာအကျဉ်းတော့ပြန်ကလေးပြန်မြည်ကြီးဟာဒီစားလုပ်ခဲ့ရတာပဲပြောကြတာတင်ပါဗျာအဲ့လိုတော့လုပ်ခဲ့ဘူးပါလိမ့်မယ်ဒါပေမဲ့အခေါ်ဝေါ်မသိတာဗျာပြောလဲအဲ့ဒီအခေါ်မေးတာပဲဗျာဒီလိုပဲလို့လဲတစ်ခါပြန်ပြီးတော့တွေ့လိုက်တဲ့ခါကျဒါပါလေဆိုတော့ခေါ်ရတော့ကျင်းဘဝကျောင်းလို့ပဲခေါ်တာပဲကျင်းဘဝကျောင်းဟုတ်လားကျင်းဘဝကျောင်းလို့ခေါ်တယ်ဟုတ်ကျင်းဘဝကျောင်းကျင်းကျောင်းလိုက်ကျောင်းလိုက်တာလို့ခေါ်လား။ဟုတ်ကျင်းကျောင်းလိုက်တာဆိုလား။ဟုတ်ကဲ့ကျင်းကျောင်းလိုက်တာကိုကျုပ်တို့ကတော့ဘယ်ဘဝဆိုတာနည်းနည်းပို့ပြီးတော့ပန်းနေပုံရှိတယ်ဗျ။ဟုတ်လားဗျ။ခြားခြားလေးလားဘဝပဲလေ။ဟုတ်လားဗျ။ဟုတ်ကဲ့ဟုတ်ကဲ့။ကျင်းပါဗျ။ဟုတ်ကဲ့ဟုတ်ပြီ။ကျင်းပါဗျ။အဲဘာပြောတာကောင်းတာလေများပါရဲ့နော်။ဟုတ်ပါနားဆောင်လို့လည်းကောင်းတာဗျ။ပြီးရော။ဟုတ်ပြီဟုတ်ပြီ။ဒါပဲပေါ့နော်။ကျင်းပါဗျကျင်းပါဗျ။ကျင်းပါ